ရှိ GYS မှာတက်နေတဲ့ကျောင်းသားတွေဒါမှမဟုတ် GYS မှာအရင်ကတက်ခဲ့တဲ့ကျောင်းသားဟောင်းတွေအတွက်အစီအစဉ်လေးတစ်ခုကိုတစ်ချက်ကပြပြပေးချင်ပါတယ်ဒီအစီအစဉ်လေးကတော့ GYS ရဲ့ကျောင်းသားဟောင်းပဲဖြစ်ဖြစ်လက်ရှိတက်နေတဲ့ကျောင်းသားတွေတွေကပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းတွေဒါမှမဟုတ်မိတ်ဆွေမိသားစုဝင်တွေဆွေမျိုးတွေကို GYS ကအတန်းတွေကိုတက်ဖို့ညွှန်ပေးတဲ့အခါကိုရိုင်းကိုညွှန်ပေးလိုက်တဲ့တငယ်ချင်းရောအကျိုးရှိစေမဲ့ discount coupon လေးရမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်အသေးစိတ်ကိုတော့ဒီချက်ရဲ့အခု video comment ပထမဆုံး comment မှာပေးထားတဲ့ post မှာအသေးစိတ်ဖတ်နိုင်ပါတယ်အရင်တော့ဒီအစီအစဉ်မရှိခဲ့ဘူးပေါ့နော်အခုမှတော့ကိုတငယ်ချင်းကိုညွှန်ပေးချင်တာပဲဖြစ်ဖြစ်ကိုရိုင်းလည်းအကျိုးရှိသွားအောင်သူလည်း discount ရအောင်ဒီအစီအစဉ်လေးကိုဒီချက်တို့က student referral program ဆိုပြီးတော့စီစဉ်ပေးထားတာဖြစ်ပါတယ်ဆိုတော့ကိုတငယ်ချင်းတွေကိုညွှန်ပေးရင်းနဲ့အတန်းလက်ဆောင်လေးရယူလိုက်ကြရအောင်နော်